မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း BNN ရဲ့ January 23ရက်နေ့အသံလွှင့်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေကသတင်းတွေ၊တိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ line to 22မီတာ 13.82 MHz မှာထုတ်လွှင့်နေတာဖြစ်ပါတယ်။ကျွန်မအမီနာဒီနေ့သတင်းတွေထဲမှာတော့ထွက်ပြေးသွားတဲ့မြန်မာစစ်သားတွေကိုကြိုပို့သွားတဲ့စစ်ကောင်စီလေယာဉ်ဟာမီဇိုရန်ပြည်နယ်ကလေယာဉ်ကွင်းတစ်ခုမှာလမ်းချော်ပျက်စီးသွားပါတယ်။ရှမ်းပြည်နယ်တောင်ပိုင်းစီဆိုင်မြို့နယ်ဒဲကရွာတရွာကိုစစ်ကောင်စီတပ်ကလေယာဉ်နဲ့ဘုံကျဲခဲ့တာကြောင့်ခရီးစစ်ဘေးရှောင်တယောက်ပွဲချင်းပြီးတေဆုံသွားပါတယ်။သတင်းလွှာတွေထဲမှာတော့ရွှေဘိုမှာစစ်ကောင်စီစစ်တောင်းမိုင်းဆွဲခံရပြီးနောက်မှာအရက်သားနှစ်ယောက်ကိုတတ်သွားတဲ့အကြောင်းသတင်းပေးပို့ချက်မုံမိတ်တိုက်ပွဲတွေထဲမှာတော့တကြိုပေးလိုက်ရတဲ့အလောင်း40ကျော်သွားပြီဆိုတဲ့အကြောင်းသတင်းပေးပို့ချက်2023ခုနှစ်တနှစ်တာကာလအတွင်းစစ်ကောင်စီတပ်နဲ့ KIA တို့အကြားတိုက်ပွဲပေါင်းအကြိမ်ကြီး900ကျော်ရှိခဲ့ပြီးစစ်ကောင်စီရဲ့တပ်စခန်းအကြီးငယ်20ထက်မနည်းကိုတိုက်ခိုက်သိမ်းပိုက်နိုင်ခဲ့တယ်ဆိုတဲ့အကြောင်းနဲ့မုံပြည်နယ်မှာတော့ပြူစောထီးတွေဟာစစ်ကောင်စီတပ်သားတွေရဲတွေနဲ့ပူးပေါင်းလှုပ်ဆောင်မှုတွေပိုများလာနေတယ်ဆိုတဲ့အကြောင်းသတင်းပေးပို့ချက်တွေကိုနားဆင်ရဖို့ရှိပါတယ်အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပေးသွားမှာပါထွက်ပြေးနေတဲ့မြန်မာစစ်သားတွေကိုတွားရောက်ခေါ်ယူတဲ့စစ်ကောင်စီလေရင်တစ်စီးဟာဒီကနေ့မနေ့ပိုင်းမှာအိန္ဒိယနိုင်ငံမီဇိုရန်ပြည်နယ်မြို့တော်အိုင်ဇောမြို့နာကလင်ဘွီးလေစိတ်အစင်းမှာပြေးလမ်းချုံမှုဖြစ်ပွားခဲ့ပါတယ်။နေရင်ပြေးလမ်းချုံတဲ့ဖြစ်စဉ်အတွင်းလိုက်ပါသူတွေထဲကနေထိခိုက်တန်ရာရှိတဲ့အခြေအနေတော့မရှိသေးဘူးလို့လည်းပြောပါတယ်။ချင်းပြည်နယ်တောင်ပိုင်းပလဲဝါမြို့နယ်အတွင်းရခိုင်တပ်တော်နဲ့ဖြစ်ပွားခဲ့တဲ့တိုက်ပွဲတွင်စစ်ကောင်စီတပ်တား169ခုနှုန်းဦးဝင်းကျင်ဟာအိန္ဒိယနိုင်ငံမီဇိုရန်ပြည်နယ်ဘက်ကိုထွက်ပြေးသိမ်းရှောင်ခဲ့ကြတာပါ။ထွက်ပြေးတဲ့စစ်ကောင်စီစစ်သား169ဦးထဲက184ဦးကိုမနေ့ကစစ်ကောင်စီလေကြောင်းကနေလာရောက်ခေါ်ယူသွားခဲ့ပြီဖြစ်ပြီးဒီကနေ့ဒုတိယအတုပ်လာရောက်ခေါ်ဆောင်တဲ့အချိန်မှာလေရင်မတော်တဆပြေးလမ်းချုံမှုဖြစ်ပွားခဲ့တာလည်းဖြစ်ပါတယ်။ရှမ်းပြည်နယ်တောင်ပိုင်းစီဆိုင်မြို့နယ်တဲကရွာတရွာကိုစစ်ကောင်စီတပ်ကလေရင်နဲ့ဘုံကျဲခဲ့တာကြောင့်ခရီးနီစစ်ဘေးရှောင်တယောက်ပွဲချင်းပြီးတေဆုံသွားတယ်လို့ဒေသခံ2ယောက်လည်းထိခိုက်ဒဏ်ရာရရှိခဲ့ပါတယ်။မနေ့ကညနေ9:00လောက်မှာတိုက်ပွဲဖြစ်ပွားတာမျိုးမရှိဘဲလေရင်နဲ့ပေါင်900ဘုံတီ3လုံးအပါအဝင်ဒရုန်းဘုံတီလေးလုံးတဲချခဲ့တယ်လို့ဆိုပါတယ်။ဖျားเจ้าအပြင်ဖုန်ကြီးနေတဲ့အဆောက်အုံနဲ့နေအိမ်တချို့ပျက်စီးခဲ့တယ်လို့ရွာကန်တယောက်ကပြောပါတယ်။အဲ့ဒီရွာမှာဂရီနီစစ်ဘေးရှောင်အိမ်ထောင်မိသားစု180ရှိနေတယ်လို့လူဦးရေ600ကျော်ရှိနေတာဖြစ်ပါတယ်။အင်းတော်မြို့နယ်ထဲမှာစစ်ကောင်စီတပ်ကဒီရက်ပိုင်းစစ်ကြောင်းထိုးနေပြီးဖမ်းဆီးခံရသူအရက်သားပြည်သူ6ဦးအထိရှိလာနေတယ်လို့ဒေသခံတွေကပြောပါတယ်။အင်းတော်မြို့နယ်တောင်ပိုင်းကကျေးရွာတွေဘက်ကိုစစ်ကောင်စီတပ်ဖက်ကစံနယ်လာ73ရင်းနေကနေဒီကနေ့အထိတရွာဝင်တရွာထွက်စစ်ကြောင်းထိုးနေတာဖြစ်ပြီးစစ်ကြောင်းနဲ့တိုးမိတဲ့အရက်သားတွေကိုလည်းဖမ်းဆီးသွားတယ်လို့အင်းတော်မြို့ခံတွေက KNG ကိုပြောပါတယ်အခုထိဖမ်းဆီးခံရတဲ့အရက်သားပြည်သူ6ဦးရှိပြီလို့ဒေသခံတွေကပြောပါတယ်ကရင်ပြည်နယ်ကော့ဂရိတ်မြို့ပေါ်မှာတော်လိုင်းရင်အင်အားစုနဲ့စစ်ကောင်စီတပ်တို့အကြားတိုက်ပွဲဆက်လက်ဖြစ်ပွားနေပြီးစစ်ဘေးရှောင်နေအိမ်အလုံးကြီး90နီးပါးမီးလောင်ပျက်စီးသွားတယ်လို့မြို့ကန်တွေကပြောပါတယ်ကော့ဂရိတ်မြို့အမှတ်5ရပ်ကွက်ရတနာလမ်းဘက်မှာရှိတဲ့နေအိမ်အလုံးကြီး90နီးပါးဟာတနင်္ဂနွေနေ့ကမီးလောင်ပျက်စီးသွားခဲ့တာဖြစ်ပြီးအဲ့ဒီမီးလောင်ပျက်စီးသွားတဲ့နေအိမ်တွေဟာစစ်ဘေးရှောင်ပြည်သူတွေရဲ့အိမ်တွေဖြစ်တယ်လို့ဆိုပါတယ်ကော့ဂရိတ်မြို့ပေါ်မှာပြီးခဲ့တဲ့2023ခုနှစ်ဒီဇင်ဘာလ1ရက်နေ့ကစပြီးတိုက်ပွဲတွေဖြစ်ပွားလာချိန်ကလေးကနေပြည်သူတွေကတော့မြို့ပေါ်ကနေထွက်ပြေးတိမ်းရှောင်နေကြရတာပဲဖြစ်ပါတယ်နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။အခုဆက်ပြီးသတင်းလွှာတွေကိုတင်ဆက်ပေးသွားမှာပါ။ရွှေဘိုမြို့မှာစစ်ကောင်စီစစ်ကြောင်းမိုင်းဆွဲတိုက်ခိုက်ခံရပြည်နာအရက်သား2ယောက်ကိုပြစ်တက်သွားတယ်လို့တော်လိုင်းပူပေါင်းတပ်ဖွဲ့သတင်းအရေးမြစ်တွေကပြောပါရယ်။မြေပြင်ကစစ်ရေးအခြေအနေတွေကိုတော့သတင်းနဲ့မီဒီယာကွန်ရက်သတင်းဌာနကကိုစောပွေရတင်ဆက်ပေးထားပါရယ်။စကိုင်းတိုင်းဒေသကြီးရွှေဘိုမြို့မှာမိုင်းဆွဲတိုက်ခိုက်ခံရတဲ့စစ်ကောင်စီတပ်ဖွဲ့တွေကအရက်သား2ယောက်ကိုပြစ်တက်သွားပါရယ်။ဒီကိစ္စနဲ့ပတ်သက်ပြီး Buffalo Soldier Freedom Force ပ
BSFF တာဝန်ခံဗိုလ်ချုပ်ကြီးကခုလိုပြောပြပါတယ်။အမှားစစ်တပ်ကနေပြီးတော့ထွက်လာတဲ့စစ်ကြောင်းကကျွန်တော်တို့ကားနှစ်စီးနေကြ။ကားနှစ်စီးနေဆိုတော့ဟိုလမ်းဘေးဝဲရမှာရှိတယ်ပေါ့နော်။တချို့ဒီတင်းရင်းလွှားရင်းနဲ့နည်းနည်းဟိုစံကြယ်မရှိဟိုဟိုပြောမှသလိုရှင်သွားပြလာပြရင်ရမ်းနေရမရှိတဲ့ပြည်သူတွေပေါ့နော်။အဲနှစ်ယောက်ကတော့တယောက်ကတယောက်ကတော့နွားချောင်းရင်းနဲ့နောက်ဦးလိုက်ချောင်းရင်းနဲ့နောက်ကနေပြတ်တက်သွားတယ်။တယောက်ကလည်းမသိဆိုင်မှာလူတော့မရှိတော့ဘူးအဲ့ဆိုင်မှာဒီကောင်တွေကိုမြင်လို့ကြောက်လို့မလို့အတွင်းထဲဝင်ပြီးတော့မတက်ရက်ပြီးတော့ရေတောက်နေတာကိုနောက်ကနေပြစ်ပွင့်သွားတယ်လို့အစီအစဉ်များပါလို့အဲ့ဒီဖြစ်စဉ်ကဇန်နဝါရီလ16ရက်နေ့ညနေ4နာရီလောက်မှာဖြစ်ပွားခဲ့တာပါမြေပြင်ကစစ်ရေးအခြေအနေတွေကြောင့်ဇန်နဝါရီလ21ရက်နေ့မှာတော်လှန်ရေးတပ်ဖွဲ့တွေကထုတ်ပြန်ခဲ့တာဖြစ်ပါတယ်ပြစ်တက်ခံခဲ့ရပြီးတေဆုံသွားတဲ့အရက်သား2ယောက်ကတော့အမတ်9ရက်ကွက်နေဥရွှေတန်းနဲ့ကိုဖိုးသားတို့ဖြစ်ကြပါတယ်နောက်ထပ်အမျိုးသားတယောက်လည်းဒီနေ့အချိန်ထိဖမ်းဆီးခံထားရဆဲဖြစ်ပြီးအဆက်အသွယ်လည်းပြတ်နေတယ်လို့နှီးဆက်သူတွေကပြောပါတယ်။အဲ၂ယောက်ကတည်းကပဲကသူတို့ကရမ်းပြီးတော့လောက်တာဗျ။ကျွန်တော်တို့အဲ PDF တွေနဲ့ကျွန်တော်တို့စပြီးတော့ကျွန်တော်တို့တပ်ဖွဲ့တွေနဲ့စပြီးတော့ဖြစ်တော့စီးကြောင်းတစ်ကြောင်းကလုံးဝမကိုတဏ္ဍမဖောက်နိုင်ဘူး။မိုင်းငွေတွေတက်တက်တိုးလာတယ်။အဲကျွန်တော်တို့သိရတဲ့လောက်ကတော့နောက်ထပ်လာတဲ့ခမရစတစ်ကသူတို့ရက်ွက်ထဲကိုရောက်ပြီးအဲစီးကြောင်းကရက်ွက်ထဲရောက်ပြီးဆိုမှသူတို့ကားနဲ့ဝင်လာတဲ့အဖွဲ့ပေါ့နော်။ကားနဲ့ဝင်လာတဲ့အဖွဲ့ကမှတောက်လျှောက်အဲ့မှာရှိတဲ့ကြံခဲ့တဲ့လူငယ်ရပေါ့နော်။ကျန်ရတဲ့ဖတ်တယ်အောင်ပေါ့ဖတ်တဲ့အချိန်မှာသူတို့ပြန်ပြစ်ခတ်ပြစ်တက်ခံလာရတာဟုတ်ရွှေဘုံမြို့အမှတ်9ရပ်ကွက်မှာရှိတဲ့ Mike Data Tower တိုင်ကိုတွလန်ရင်အင်အားစုတွေကမိုင်းခွဲဖျက်ဆီးခဲ့ပြီးနေ့လယ်2နာရီလောက်မှာစစ်ကောင်စီတပ်ဘက်ကအင်အား100လောက်နဲ့ဝင်ရောက်လာခဲ့တယ်လို့ဆိုပါတယ်အဲ့ဒီချင်းလင်းစစ်ကြောင်းကို BSFF တပ်ဖွဲ့နဲ့အတူပါလာဖတာနော်ရုပ်ကဆိုးကြီးအဖွဲ့နဲ့ Magic Dragon ပျောက်ကြားတပ်ဖွဲ့တို့ကပူးပေါင်းမိုင်းဆွဲတိုက်ခိုက်ခဲ့ရာ9ရောက်ပွဲချင်းပြီးတည်ဆုံခဲ့ပြီးအယောက်20ထက်မနည်းပြင်းထန်ဒဏ်ရာရခဲ့တယ်လို့စစ်တပ်နဲ့နှီးဆက်တဲ့တည်င်းအရင်းမြစ်တွေကပြောပါရယ်စစ်ကောင်စီတပ်ဟာအထီးကအကြဆုံးအများကြီးနဲ့အရင်နှိတ်ခဲ့တာကြောင့်တွန်လန်ရင်အင်အားစုတွေကိုချင်းချောက်တဲ့အနေနဲ့အရက်သား2ယောက်ကိုပြစ်တက်သွားခဲ့တာလို့ဆိုကြပါရယ်ကချင်ပြည်နယ်နဲ့ရှမ်းပြည်နယ်အစံမိုးမိတ်မြို့နယ်အတွင်ဖြစ်ပွားနေတဲ့တိုက်ပွဲတွေကြောင့်တေဆုံးခဲ့ရတဲ့သူတွေရဲ့ရုပ်အလောင်းတွေကိုတကြိုပေးရတာအခုဆိုရင်ရုပ်အလောင်းပေါင်း40ကျော်အထိရှိလာပြီလို့စစ်ပေးဆောင်တွေကိုကူညီပေးနေသူတွေကပြောပါတယ်ဒီအခြေအနေကိုတော့ကချင်သတင်းဌာနကအမှုအစုစည်းထားပါတယ်တကြိုပေးခဲ့ရတဲ့ရုပ်အလောင်းတွေဟာအရက်သားတွေကြီးမဟုတ်ပဲတိုက်ပွဲအတွင်တေဆုံးခဲ့တဲ့စစ်ကောင်စီရဲ့တပ်ဖွဲ့ဝင်တချို့လည်းပါဝင်တယ်လို့စစ်ပေးဆောင်ကူညီနေသူတယောက်ကပြောပါတယ်ခမားတော့ဟုတ်မလေးကရှိတာလေးကတရားလုပ်စားပေးတာကအခု40ကျော်ပါပြီထုတ်ပြီးတော့သူတချို့ပြီးနေတယ်အဲသူကသူ့ကိုကိုင်ရဲ့သူရတော့မပြောတော့ဘူးရဒါပေမဲ့အဲ့ရဲ့ရှိတာလေးကတရားကတော့ကျွန်တော်တို့အဲ့ရဲ့ရတာပေးဆုံးတယ်40ကျော်ပြီးနေတယ်လို့တော့ကျွန်တော်ခိုင်မာတဲ့တရားရဲ့ဘက်ကတော့ရတယ်ဗျဒါဟိုကတက်ကလည်းပါမယ်ခင်ဗျာပြီးခဲ့တဲ့ဇန်နဝါရီလ18ရက်နေ့ကစလို့ KIA နဲ့ PDF ပူးပေါင်းတက်တွေအပါအဝင်တော်လိုင်းအင်အားစုတွေကမုံမိတ်မြို့နယ်တွေကရဲစခန်းနဲ့စစ်တပ်စခန်းတွေကိုတိုက်ခိုက်ခဲ့ရကနေဒီကနေ့ထိတိုက်ပွဲတွေပြင်းထန်နေတာဖြစ်ပါတယ်။ဒါပြင်တစ်ဖက်မှာတော့မုံမိတ်မြို့တွင်းကနေအိမ်နဲ့အဆောက်အဦတွေတော်တော်များများကပျက်စီးသွားပြီဖြစ်ပြီးတော့ပိတ်မိနေတဲ့အရက်သားတွေလည်းဆက်ရှိနေသေးတယ်လို့စစ်ပေးဆောင်ကူညီနေသူကဆက်ပြောပါဗျ။ဘလောက်ဖြစ်ပျက်စီးသွားပြီလဲဆိုရင်တော့အခုပြောရမှာတော့ရေပုံပုံ၃လုံးလောက်ကတော့တွားပြီးခြံလာတယ်ပေါ့။မြို့သားဟိုပါပေါ့နော်ကျွန်တော်မြို့ပေါ်လေးရက်ကအတိအကျတော့ကျွန်တော်တို့အဲ့ရလက်နက်ကြီးနဲ့ပြင်ချောင်းပေါ့နော်အဲ့ဈားထဲမှာတော့ထွက်နိုင်တဲ့လူများတော့ထွက်ကြတယ်ဗျအခုနောက်ပိုင်းကျန်လာတော့ကျွန်တော်ထင်လာတော့900အောက်တော့ကတော့ကျန်မယ်ခင်ဗျအဲ့ပိတ်နေတဲ့လူမျိုးပြင်ဖို့ကြတော့လေကျွန်တော်တို့ဖုန်းဆက်တယ်လူများတော့ဘလို့မှမလုပ်နိုင်ဗျမိုးမိမျိုးပေါ်မှာရှိတဲ့ရဲစခန်းကိုတော့ KIA နဲ့ပူးပေါင်းတပ်တွေကတင်ပိုက်ထားနိုင်တာဖြစ်ပြီးတော့အဲ့ဒီရဲစခန်းထဲမှာရှိတဲ့အချုပ်သားတေဆုံးမှုတွေလည်းရှိတယ်လို့သိရပေမဲ့အသေးစိတ်အခြေအနေကိုတော့ KNG ကအတိမပြုနိုင်သေးပါဘူး။မနေ့ကဇန်နဝါရီလ22ရက်နေ့အထိကိုစစ်ကောင်စီတပ်ကမိုးမိတ်မြို့ပေါ်နဲ့အနီးတဝိုက်ကိုလေကြောင်းတိုက်ခိုက်မှုတွေလုပ်နေပြီးတော့မိုးမိတ်မြို့နဲ့နှစ်မိုင်အကွာလောက်ကစစ်ကောင်စီရဲ့တပ်ရင်းတချို့နဲ့ဗျူဟာကုန်းတွေတော့ကျန်ရှိနေသေးတယ်လို့သိရပါတယ်ခင်ဗျာ။ကျန်လွတ်လပ်ရေးတပ်မတော် KIA နဲ့စစ်ကောင်စီတပ်တို့အကြားပြီးခဲ့တဲ့2023ခုနှစ်တနစ်တာကာလအတွင်းတိုက်ပွဲပေါင်းအကြိမ်ရင်900ကျော်ရှိခဲ့ပြီးစစ်ကောင်စီတပ်ရဲ့စခန်းကြီးစခန်းငယ်20ထက်မနည်းကိုလည်းတိုက်ခိုက်သိမ်းပိုက်နိုင်ခဲ့တယ်လို့ KIO KIA ပြန်ကြားရေးတာဝန်ခံဗိုလ်မှူးကြီးနော်ဘူးကပြောပါရယ်အသေးစိတ်ကိုတော့မြင်ကျင်းသားသတင်းချာနယ်ကမိုင်းနီယာပြောပြထားပါရယ်2023ခုနှစ်အတွင်းတိုက်ပွဲဖြစ်ပွားမှုအချိန်963ကြိမ်ရှိခဲ့ပြီးစစ်ကောင်စီတပ်စခန်းကြီးငယ်ပေါင်း23ခုသိမ်းပိုင်နိုင်ခဲ့တဲ့အပြင်စစ်ကောင်စီတပ်ကနေမိမိတဘောနဲ့တပ်ဆုပ်သွားတဲ့စခန်း10ခုလောက်ရှိရလို့ဗိုလ်မှူးကြီးနော်ဘူးကမြစ်နာသတင်းချန်နယ်ကိုအခုလိုပြောပါရယ်
ခင်ခေါင္ကခုမစုံမင်းထကောကစကလာပေါင္မာခါကောမင္အားစကုရှိမစုံနထနစတုံကုနေမာခေအိနေစကောင္စီတတ်တွေတိုက်ပွဲပေါင္963ဖြစ်တယ်နထနစတုံမှာပြခတ်တိုက်ခိုက်တိမ့်ပိုင်နိုင်ခဲ့တဲ့စကောင္စီတပ်စခန်းကြီးငယ်နစတုံကုသူတို့ဟာသူတို့တဆုတ်သွားတဲ့စခန်းကရှစ်ခုရှိတယ်ဒါပြန်လက်ရှိအချိန်မှာအနာရှင်စနစ်ကြောင့်ရှောင်းလက်နက်ကင်တိုက်ပွဲကိုအားစိုက်တိုက်ခိုက်နေရတဲ့အတွက် နေရာအနန်တိုက်ပွဲတွေဖြစ်လာနိုင်ပြီးပြည်သူတွေအနေနဲ့သတိထားသွားလာဖို့ကိုလည်းပုံမူကြီးနှုတ်ကာတိပေးပြောကြပါရယ်တက်တန်တာကအန်ဒီရိုဘလန်ဖုန်နီမာခါမုံငယ်နေမြင့်ဖြင့်ကုမ္ချင်းအခုချိန်ကကျွန်တော်တို့တော်လိုင်းရေးအဖွဲ့အားလုံးကလည်းအနာရှင်စနစ်ကြာရှုံးသွားအောင်လက်နက်ကင်တဲ့တိုက်ပွဲကိုအားစိုက်တိုက်ခိုက်နေတဲ့အတွက်နေရာအနန်တိုက်ပွဲတွေဖြစ်နိုင်တယ်ဒါကြောင့်ပြည်သူတွေအနေန
ခင်အေဘကနေလေသူစစ်စင်တိုက်ပွဲတွေဆက်တိုက်ဆော်တလို့ပြလုံနေရအပြင်လက်ရှိအချိန်ရှမ်းမြောက်နေကချင်ပြည်နယ်ဘက်မှာစစ်ကောင်စီရဲ့တပ်စခန်၃ခုထပ်မင်းကိုသိမ်းပိုင်နိုင်ခဲ့ပြီလည်းဖြစ်ပါတယ်မွန်ပြည်နယ်မှာစစ်ကောင်စီကဖွဲ့စည်းထားတဲ့ပြည်သူ့စစ်အဖွဲ့ဒေသအခေါ်ပြူစောတိအဖွဲ့ဝင်တွေဟာအခုနောက်ပိုင်းကာလအတွင်းစစ်ကောင်စီတပ်ဖွဲ့ဝင်တွေရဲတပ်ဖွဲ့ဝင်တွေနဲ့ပူးပေါင်းဆောင်ရွက်မှုတွေပိုပြီးတော့လှုပ်ဆောင်လာတယ်လို့ဒေသခံတွေကပြောကြပါတယ်။သူတို့တွေဘာတွေကိုလုပ်နေကြတာလဲဆိုတာကိုတော့တန်လွင်တိုင်းသတင်းဌာနကချီလီယာသတင်းပေးပို့ထားပါတယ်။ပြူစောတိအဖွဲ့ဝင်တွေဟာစစ်ကောင်စီလက်အောက်ခံရဲတပ်ဖွဲ့တွေနဲ့အတူလှည့်ကင်းလှည့်လည်တာအဲစင်းဝင်ရောက်စစ်ဆေးတာတွေအပြင်လုံခြုံရေးအကြောင်းပြချက်နဲ့စစ်ဆေးတဲ့နေရာတွေမှာလည်းပါဝင်လာတာပါဒေသခံပြည်သူတွေကိုလုံခြုံရေးအကြောင်းပြချက်နဲ့စစ်ဆေးတဲ့နေရာမှာလည်းဖမ်းဆီးရိုက်နှက်မှုတွေလှုံ့ဆော်လာသလိုအတင်းအဓမ္မချင်းချောင်းငွေကြေးတောင်းခံတာတွေကအစပုံမှုလှုံ့ဆော်လာတယ်လို့ဒေသခံတွေရဲ့ပြောပြချက်အရသိရပါတယ်မော်လမြိုင်ဒေသခံတအူးကတော့စစ်ကောင်စီလက်နက်တပ်ဆင်ပေးထားတဲ့ပြူစောတိအဖွဲ့ဝင်တွေဟာအခုနောက်ပိုင်းကာလအတွင်းမျိုးရင်းကင်းလှည့်တာကအစပူးပေါင်းပါဝင်လာတာတွေတွေ့ရှိနေရတယ်လို့တာဝန်တိုင်းကပြောပါတယ်ဒီဆိုရင်မော်လမြိုင်မျိုးပေါ်မှာဆိုရင်ဝင်ရမျိုးပေါ်အချာလူတွေပါပေါ့ဥမာမြို့တော်တမ်းပြီးကြလို့ရှားနေပါလေအခုဒီပြောပြီးနဲ့အဲ့ဘာဘာသားတွေကဒါအောက်ကောင်းထောင်းလာတယ်အောက်ကောင်းထောင်းလာပြီးတော့ဥစဉ်ကိုဟာဟိုလူပေါင်းနေတဲ့လူပြစ်လာပေါ့အဲဘာဖွဲ့ဘာဖွဲ့ဆိုပါပြီးပြောပြီးဆိုရလဲတိနေရပါဆိုရက်ွက်တွေကလူတွေပဲလေဒီရက်ွက်တွေကနေကအခုသူမွေးကြလဲကောင်းနေတယ်အစမ်းတွေပြီးတာလို့ပေါ့ဒီလိုပေါင်းနေပေါင်းမိကြုံလဲဒီလိုပေါင်းနေလဲဒီလိုပေါ့ဒါကဤကောက်ဆူလာပြီးတော့အဲ့လိုအဲ့လိုရဝိုးဒီဒစီရောသူတို့ဒီကဒါရဒီဒိုရီယာမျိုးအခုမျိုးပေါ့ကျွန်တော်ပြီးသားဆိုတော့တော်နေလဲညောင်းကြောင်းမြောက်ကြတဲ့အချိန်ကနေပါလာပဲအခုနောက်ပိုင်းရရွာလုံးကျုံကြီးအကြောင်းပြချက်နဲ့ဖွဲ့စည်းထားတဲ့ပြူစောတိအဖွဲ့တွေဟာတချို့ရက်ကွက်ကြေးရွာတွေရဲ့အဝင်လန်းတွေမှာတနက်တွေကင်ဆောင်ပြီးလုံးကျုံကြီးရယူရတဲ့အထိလှုပ်ရှားလာတာတွေ့ရပါတယ်မွန်ပြည်တော်လှန်ရေးတပ် MSRF ပြောရေးဆိုခွင့်ရှိသူနိုင်နဂါကတော့ပြူစောတိတွေအနေနဲ့ပြည်သူတွေကိုနှိပ်စက်အနိုင်ကျင့်တာတွေကိုချက်ချင်းရပ်ပြီးအလင်းဝင်ကြဖို့နဲ့အလင်းမဝင်တဲ့သူတွေကိုတုတ်တင်ရှင်းလင်းသွားမယ်လို့တန်လွင်တိုင်းကိုပြောပါတယ်။ပြူစောတိအများစုကသူတို့ရဲ့မိသားစုကိုဖူလုံရေးစားဝတ်ရေးနေရေးပြည်လဲဖို့အတွက်လက်တလို့ပြည်လဲဖို့အတွက်ပြူစောတိအထက်ဝင်လာကြတာများပါတယ်။မိသားစုတွေဘဝပြည်လဲဖို့အတွက်ဒီပြည်သူပြည်သားတွေကိုနှိပ်စက်အနိုင်ကျင့်နေတာကိုရပ်တန်းကချက်ချင်းရပ်ပါလက်နဲ့ကင်ပြီးတော့စစ်ကောင်စီကိုထောက်ခံတာဆိုတာဟာဒါကျွန်တော်တို့ရဲ့တော်လှန်ရေးသမားတွေအားလုံးရဲ့ပြည်သူတွေရဲ့ရန်သူပဲကျွန်တော်တို့မဖြစ်မနေရန်သူစကားဆကိုရှင်းလင်းတယ်လို့ခင်ဗျားတို့လည်းကျွန်တော်တို့ရှင်းလင်းတုတ်တင်သွားမယ်ဆိုတာကျွန်တော်တို့ပြောကြားလိုပါတယ်ခင်ဗျပြည်내အတွင်းမှာပြူစောတိအဖွဲ့တွေပြန်လည်ခေါင်းထောင်လာတဲ့အတွက်ပြည်သူတွေအနေနဲ့လုံခြုံမှုမရှိတော့သလိုအသက်အိုးအိမ်ပစ္စည်းတွေကအစားစိတ်ချရမှုမရှိတော့တဲ့အပြင်လွတ်လပ်စွာသွာလာနေထိုင်ဖို့တွေပါအခက်အခဲရှိလာတယ်လို့ဒေသခံတွေကပြောဆိုနေကြပါတယ်စစ်ကောင်စီဖွဲ့စည်းပေးထားတဲ့ပြူစောတိအဖွဲ့တွေမှာတော့စစ်မှုထမ်းဟောင်းတွေဘာသာရေးအစွန်းရောက်မဘာသာအဖွဲ့ဝင်တွေပြည်ထောင်စုကြံ့ခိုင်ရေးနဲ့ဖွံ့ဖြိုးရေးပါတီဝင်တွေအပြင်စစ်တပ်ထောက်ခံသူတွေနဲ့ဖွဲ့စည်းထားတာဖြစ်ပါတယ်ခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။